လိုကောင်းလိုက်တာထားတော့မယ်ဟာမတပည့်ဆိုရဲမရဲ့ဒီနေ့ညီမလေးဈေးသွားမယ်ညီမလေးဟုတ်လားမတို့ဒီနေ့ဘူချုပ်စီသွားကြမယ်ဟုတ်ကဲ့ပါမညီမလေးစပင်းလေးပြင်လိုက်အောင်နော်လို့ရှိရင်ညီမလေးချိုးလိုက်မထမင်းချက်ထားပြီးမယ်နော်ညီမလေးဟုတ်ကဲ့ပါမကဲအဲ့ဒီတော့ညတိကနဲ့ချင်းကီရခိုင်ချိုးလိုက်တယ်ကဲချိုးပါပြီဆိုတော့စားလဲမယ်ဝိစားလေးကိုတော့ဝိစားလေးတော့ဒီဝိစားလေးပဲလောက်တော့မယ်ကဲဒီတော့စပင်းလေးလည်းတပြင်းရမယ်မကဲစပင်းလေးလိုက်ပြန်တောင်းမယ်အေးပါကွာကဲငါစပင်းလေးပြေသွားပြီဖေးပြားလေးပန်ပြီးသွားပြီဆိုတော့အဲ့ရောငါမရှိသွားမယ်မပါလားဒါနဲ့ငကပ်ပို့ကြံနေခဲ့တယ်ငကပ်လေးဝယ်ပါဦးမယ် earring ပေါ့နော်ကဲမမရေရပြီလားရမညီမလေးတော့မလေးပဲစားကဲမနဲ့စားမယ်မစားကောင်းလိုက်တာကဘာမလေးမမေချက်ပေးရမနဲ့စားတာကောင်းဆုံးပဲညီမလေးစကားထွက်လိုက်တာနော်ကျေးဇူးပါကဲအဲ့ဒီတော့မိုင်လားညီမလေးတို့ပတ်စံကလေးယူအောင်ကဲမလားယူကြမယ်ကဲပတ်စံယူပါပြီဆိုတော့ဘုကျောင်းကြီးကကြမကြီးဒီပိုင်းညီမလေးလားကဲကောင်းညီမလေးပဲမောင်းရမယ်နော်မအေးပါကွယ်ညီမလေးသဘောပါကဲဘုကျောင်းစီတော့ကြမယ်ဘုကျောင်းစီကမဝေးဘူးနော်နီးလေးပဲဟိုရှိဆိုရအောင်ပြီဘုကျောင်းစီကဲခဏလေးဆောင်ပြကြပါရှင်ကားကိုပြင်မှာပဲပါကင်ထိုးလိုက်တော့ကောင်းမှမသိဒီနားမှာထိုးလိုက်မယ်ပြပါအေးပါကွာဒီနားမှာထိုးလိုက်ရမယ်ကဲမရေမလားကဲညီမလေးပါကားယူကြတယ်မရေဒီမှာဖေးစီလေးရှိရင်မဆိုရင်စပြုတ်တယ်မဆိုရင်စာအုပ်ကလေးလည်းရှိရဲဒီမှာဆိုရင်တာငါးတွေလည်းရှိရဲဒီမှာဒီတတူရီရပေါ့နော်ဒါတော့အရုပ်ကလေးပါဒါနဲ့ပြောရရှိရပေါ့နော်ဒီလိုမျိုးစိုင်နေပေါ့နော်မရွေးစေချင်ဘူးဆိုရင်ပေါ့နော်ဒီမှာပြောရတဲ့အတိုင်းလုပ်ပါရှင်ဒီမှာပေါ့နော်ပြပေးရမယ်ခဏလေးပါကြားရပါစိတ်ကတော့ဆိုမရှိတော့ခဏလေးဆောင်ဝေးကြပါဦးဒီမှာပြောမဟုတ်ပါဖုတ်စတာဒီမှာပေါ့နော်မျိုးဖုတ်စတာရပါနော်ရွေးတတ်ပါတယ်မျိုးဆိုရင်ပေါ့နော်ဒီအမှန်ချစ်ကလေးဖြောက်ပြရမယ်ရှင်ဒီမှန်ချစ်ကလေးပေါ့နော်ပြပေးပါမယ်ရှင်ဒီမှာဒီမှန်ချစ်ကလေးဖြောက်ပြလိုက်မယ်ဆိုရင်တော့မရွေးတော့ပါဘူးဒီမှာပေါ့နော်ရွေးရဒီမှာအမှန်ကြီးမဖြောက်တာလေဒီမှာဖြောက်ကမှာဟဲရွေးပြထားလိုက်ပါတော့ငါတို့မှွေလိုက်ပြီကဲမဒီဘက်ပဲလာလိုက်ပါမလိုက်လာကဲငါလည်း channel ဆိုင်နေကောင်းပြိုကွဲပါမယ်ဒီမှာဆိုရင်လည်းပေါ့နော်တာညက်ပါမုတ်ဒီပါရှိရပေါ့နော်ကဲဒီ
ဒီမှာပဲဒါတော့ဘာလို့တော့ပြောမြန်မာထမင်းဟင်းနေမြန်မာထမင်းနေဟင်းပေါ့နော်ဒါကတော့မြန်မာထမင်းဟင်းဆိုင်ပါကဲအဲ့ဒီတော့မရပါရဝင်တောင်းရမိုင်းမလေးတို့အသားငါ့ဝယ်ရအောင်တားငါ့ကောင်းပြီโอเคဖြစ်တယ်ညီမလေးအဲ့ဒီတော့တားငါ့ဝယ်မယ်အစွန်ရေးတက်တာရဲ့ပပါဟုတ်ကဲ့ထိုင်ပါဝယ်လိုက်တယ်ထားပါလူမဖြစ်ရသေးလို့ပေါ့နော်ဝယ်လိုက်တယ်ပဲထားပါတော့ကွဒီမှာဆိုရင်ပေါ့နော်ကိုကျုပ်စီရှိပါတယ်ဒီကိုကျုပ်စီတော့စိုက်ဖို့ထားမှာပါရှင်ကိုကျုပ်စီမှတ်တိုင်တော့ဒါမှတ်တိုင်တော့ကားရမရက်ပေးကြပါဘူးရှင်ခိုးရပါတယ်အဲ့လိုဆိုနော်ဒါတော့ဘာပြောကုန်းပေါ့နော်ကုန်းရောက်လာပါရှင်အစစ်စစ်တခြားမဟုတ်ဘူးနော်အားကြောင့်ကဲအဲ့ဒီတော့သွားရမယ်ပေါ့နော်ဟဲ့ငါအမသွားရောဟဲ့ကဲကြပါပြုတ်လာမကြီးမကြောက်နဲ့ညီမလေးတို့ညီမကားနဲ့ရေအကြောင်းကြအမအဆင်ပြေရလားအမကြီးအဆင်ပြေရလားမမကြီးငါအမနဲ့စိတ်ညစ်တယ်စပိုင်ဒါမန်လို့ပဲငါနဲ့စိတ်ညစ်တယ်ကဲမကြီးအဆင်ပြေရလားဟဲ့မမပေါ့နော်ကျမမပေါ့နော်ကျမမစပိုင်ဒါမန်ဖြစ်သွားပါပြီလို့ပြောချင်ပါတယ်ကဲအမဒါကဲအမအစစ်မကြီးရအဆင်ပြေနေပုံပဲနော်မပြေပါဘူးညီမလေးဟုတ်ကဲ့ပါစိတ်ကမှမမထားခဲ့ရတယ်နော်မနေခဲ့လိုက်တော့ဟုတ်ငါမကနေမပြောခဲ့ဆရာဝန်ကြီးသွားတော့မယ်တော့ဒီကားလည်းမြူတော့တွေ့ရတယ်ကောက်ရလိုက်တော့တွေ့ရတယ်ကောက်ရလိုက်တော့ကဲဘာလို့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါနောက်မှာဒီမျိုးစံကောက်ရည်နဲ့ပြန်လာခဲ့မှာမို့လို့ဗီဒီယိုလေးကို like and subscribe လေးလုပ်ခဲ့ပြီးဖို့မမေ့ကြပါနဲ့ရှင်အားလုံးကိုချစ်တယ်ပွား